ตะคาตะลีมาทุชาบีซ้ำเจเดพี่ยะดิกาบาอาจารย์ดิจังผิดเป็ดนี่ดาเลยสว่าตีชาติเมซินเนาะไอ้ดิพี่ยะดิโกยูโยชินเนี่ยเป็นရှင်းပြနိုင်ပါတယ်ဒါပေမဲ့လူတွေဟာအတိညာနဲ့ရှင်းပြီးတော့မစင်းစားတဲ့အတွက်စမ်းကြတဲ့အဖြစ်အပျက်တွေကိုပဲယုံလိရှိပါတယ်သူတွေကမျက်လက်လှုပ်ရှားလှုပ်ဆင်တွေနဲ့မော်အကောက်တွေကတင်ဆက်ကြပေမဲ့ပြဿနာတွေကပြေလည်မတွားတာကြောင့်ယူကျုံမရဖြစ်ပြီးတော့အဲ့ဒီအဖြစ်အပျက်တွေကိုမယုံတော့ပါဘူးတခါတလေမှမန်ကန်တဲ့ဆုံးဖြတ်ချက်ကိုချနိုင်ဖို့အတွက်အခြေအနေတွေကိုတခြားရှုထောင့်ကနေကြည့်တတ်ရပါတယ်ဒီကနေ့ကျွန်တော်တို့ပြောပြပေးမယ့်ဆက်လန်းလေးအထဲမှာပါဝင်တဲ့လူတွေကတော့သူတို့ရဲ့တားလေးဖြစ်ပျက်နေတဲ့အရာနဲ့ပတ်သက်ပြီးမမှန်ကန်ဖြေရှင်းနိုင်စွမ်းမရှိခဲ့ပဲနဲ့သူတို့မိသားစုရဲ့ဆိုးရွားစွာအဆုံးသတ်တော့မလို့ပဲဖြစ်ပါလိမ့်။ဒါပေမဲ့အဖေဖြစ်တဲ့သူကနီလန်းကိုအချိန်မီပြောင်းလဲနိုင်ခဲ့တာကြောင့်သူတို့ရဲ့ဒုက္ခတွေကအကြီးကျယ်ရောက်ရာကနေလွတ်မြောက်သွားခဲ့ရပါလိမ့်။ဒီဆက်လန်းလေးကတော့အိန္ဒိယနိုင်ငံရဲ့အနောက်မြောက်ပိုင်းပွန်ဂျာပြည်နယ်မှာဖြစ်ပွားခဲ့တာဖြစ်ပါလိမ့်။ငယ်ရွယ်တဲ့ဗဘုဆရာနဲ့သူ့ရဲ့ဇနီးတို့ဟာသူတို့ရဲ့ခြေချစွာစောင့်စားခဲ့ရတဲ့ကလေးကိုမွေးဖွားခဲ့ပါလိမ့်။မိဘတွေကဒီကလေးလေးရောက်လာဖို့အတွက်ဟိုးအရင်ကလေးကပြင်ဆင်နေခဲ့တာဖြစ်ပါလိမ့်။ကလေးအတွက်လပတဲ့အခန်းလေးကိုပြင်ဆင်ပြီးတော့တက်တောက်တက်တာရှိတဲ့အိယာအစ်တစ်ကိုလည်းဝယ်ယူခဲ့ကြပါလိမ့်။ကလေးလေးဟာပထမဆုံးညကလေးကအိမ်မောကြတာကြောင့်သူ့ရဲ့မိဘတွေကလည်းတနေ့ကုန်ပြင်ပန်းပြီးတော့မှနောက်တနေ့အေးအေးဆေးအနားယူနိုင်ခဲ့ပါလိမ့်။ဒါပေမဲ့လည်းရက်တပတ်အနည်းငယ်လောက်မှတော့အရာအလုံးကပြောင်းလဲသွားခဲ့ရပါလိမ့်။ညစဉ်ညတိုင်းကလေးလေးဟာဟိုလူဒီလိမ့်ပြီးတော့ပခတ်အထဲမှာငိုနေခဲ့တာကြောင့်ကောင်းကောင်းမအိပ်ခဲ့ရပါဘူး။အမေဖြစ်တဲ့သူကသူမရဲ့တားလေးကိုတွားကြည့်ဖို့အတွက်အကြိမ်ကြိမ်ထားခဲ့ရပါတယ်။ညနေပိုင်းမှာဆိုတော့သူမဟာနွားနို့နွေ့နွေ့လေးတစ်ခွက်ကိုပခတ်ပေးမှထားတတ်ပါတယ်။ညဖက်ကျရင်တော့သူ့ရဲ့တားလေးကိုလိုရဲကူကူနဲ့တိုက်ကျွေးနိုင်စေဖို့ဖြစ်ပါတယ်။ဒါပေမဲ့အခန်းတစ်ခုဝင်ကြည့်လိုက်တဲ့အခါမှာတော့နွားနို့ကပျောက်သွားတာကိုတွေ့လိုက်ရပါတယ်။နွားနို့ကိုကလေးလေးသူ့ဘာသာသူယူတောက်ဖို့ကလည်းအရန်ကိုငယ်နေတေးပါတယ်။အဲ့ဒီတော့ဗာမြန်ဖြစ်ပြနေတာလေ။နောက်တညမှာလည်းအဲ့ဒီလိုမျိုးဖြစ်ပွားခဲ့ရပါတယ်။ကလေးလေးကကောင်းကောင်းမအိတ်တလို့ခွက်ထဲမှာလည်းနွားနို့ရှိမနေဘူးဆိုတာကိုသူတွေကတိသွားခဲ့ရပါတယ်။အမျိုးသမီးဖြစ်သူကဘယ်လိုတွေးရမှာလဲဆိုတာမသိတဲ့အတွက်နတ်ဆရာကိုပဲသွားမိခဲ့ရပါတယ်။သူကအင်ရှင်ကိုစိတ်ဆိုးနေတဲ့နတ်ဆိုးဝိညာဉ်ကကလေးကိုအိတ်မရအောင်လှုပ်ပြီးတော့ကလေးနွားနို့ကိုတတ်လိုက်တယ်ဆိုပြီးနတ်ဆရာကတော့ပြောပါတယ်။သူရဲ့အိမ်ကနတ်ဆိုးဝိညာဉ်ကိုနင်းထုတ်ဖို့လှုပ်ပြီးဖို့ကမ်းလှမ်းခဲ့ပါတယ်။သူကအိမ်ကိုသူ့ရဲ့ပစ္စည်းပစ္စယဝင်နဲ့ယောက်ချလာခဲ့ပြီးတော့ကလေးလေးကိုကာထာဝေရွတ်ဖတ်ခဲ့ပါတယ်။သူကမနေ့ပိုင်းပြန်သွားခဲ့ပြီးတော့ကလေးကလည်းငိမ့်ချမ်းစွာနဲ့အိပ်ပျော်နေခဲ့ကနွားနို့ကလည်းဒီအတိုင်းလေးပဲရှိနေခဲ့ပါတယ်။နတ်ဆိုးဝိညာဉ်ကိုနတ်ဆရာကနင်းထုတ်နိုင်သွားပြီဆိုပြီးမိသားစုကတော့ဝမ်းတာနေခဲ့ပါလိမ့်။ဒါပေမဲ့နောက်တညမှာတော့အရင်ကလိုပဲပြန်ဖြစ်သွားခဲ့ရပါလိမ့်။အမေဖြစ်တဲ့သူကတော်တော်လေးကိုဒရွထွက်နေခဲ့ပါပြီ။သူမတို့ကဘာရီများလှုပ်လို့နတ်ဆိုးရီကိုဒရွထွက်အောင်လှုပ်တယ်လဲဆိုတာကိုတိအောင်စူးစမ်းခဲ့ပါလိမ့်။သူမဟာအကြကြီးစုတောင်းခဲ့ပြီးတော့သူမလုံမိခဲ့တာဝေကိုခွတ်လို့ပြီးဖို့တောင်းဆိုနေခဲ့ပါလိမ့်။ဒါပေမဲ့သူမဒီလိုပဲလှုပ်နေတာကသူမတို့ကိုမကူညီနိုင်ခဲ့ပါဘူး။နောက်ဆုံးတော့ယောက်ျားဖြစ်တဲ့သူဟာတိမခံနိုင်တော့ပဲနဲ့ညဖက်မှာသူရဲ့တားလေးအခန်းထဲမှာဘာလို့ဖြစ်ပျက်နေတာလဲဆိုတော့အဖြေရှာဖို့ဆုံးဖြတ်လိုက်ပါလိမ့်။သူကအခန်းတစ်ခါကိုဟထားခဲ့ပြီးတော့ချောင်းကြည့်ဖို့နေအပေါ်မှာအပေါက်ဖောက်ထားလိုက်ပါလိမ့်။နနိုင်ကြအောင်စောင့်ပြီးညနေရောက်တဲ့အခါမှာတော့သူတို့ကတုံလို့ဆရာကိုတွေ့ရှိခဲ့ရပါလိမ့်။မွေးဟောင်းအကြီးကြီးတကောင်ကပဒင်းပေါက်ကနီတစ်စင်းအခန်းထဲကိုဝင်လာခဲ့ပြီးတော့ကလေးပခက်အထက်ကိုဝင်ကသူ့ရဲ့ကြီးမားတဲ့ခန္ဓာကိုယ်နဲ့ကလေးကိုရစ်ပတ်ထားပါလိမ့်။ကလေးလေးကအတက်ရှူကျက်လာပြီးတော့လူလိမ့်ကငိုနေခဲ့ပါလိမ့်။မွေးဟောင်းကြီးကဖန်ခွက်အနားကိုတွားလိုက်ပြီးတော့နွားနို့ကိုကုန်းအောင်တောက်ပြီးကလေးရဲ့ရင်ဘတ်အပေါ်မှာခွေနေခဲ့ပါလိမ့်။ကလေးကတက်တက်တက်တာမရှိတဲ့အတွက်ငိုပြီးတော့လွတ်အောင်ကြိုးစားနေပေမဲ့မွေးကြီးကမရွှေ့ပဲခွေနေခဲ့ပါလိမ့်။ဒီအချိန်မှာအဖေဖြစ်တဲ့သူကတကားကိုကန်းလိုက်ပြီးတော့အတန်အကျဲကြီးမြည်တာကြောင့်မွေးကြီးကလည်းလန့်သွားခဲ့ပြီးတော့ကျန်းပြင်ပေါ်ကနေတဆင်းပဒင်းပေါက်ပြီးတော့လမ်းအပေါ်ကိုတွားလိုက်ပါလိမ့်။အဖေဖြစ်သူကလည်းငိုနေတဲ့ကလေးကိုပွေ့လိုက်ပြီးတော့တခြားခန်းတစ်ကိုခေါ်တွားလိုက်ပါလိမ့်။မနေ့ရောက်တဲ့အခါမှာတော့မွေးဖန်တဲ့သူကိုခေါ်လိုက်ရပြီးအကျိုးအကြောင်းကိုရှင်းပြခဲ့ပါလိမ့်။ကျွမ်းကျင်သူတွေကလည်းသူတို့ရဲ့ခြံအထက်မှာမွေအတိုက်ကိုရှာတွေ့ခဲ့ပြီးတော့မင်းမင်းဆံပဲဖမ်းလိုက်ရပါလိမ့်။ကလေးလေးကိုအစိတ်ရှိတဲ့မွေကကြိုက်မတက်တာကပဲတော်တော်လေးကိုကန်ကောင်းတယ်လို့ပြောရမှာဖြစ်ပါလိမ့်။ဒါပေမဲ့မွေကိုတီရှာကလေးစစ်စေးကြည့်လိုက်တဲ့အခါမှာတော့ဒီမွေကရိုးရိုးမွေဟောက်မဟုတ်ပါဘူး။ဒီမွေစီမှာအဆွဲမရှိပါဘူး။များသောအားဖြင့်တော့မွေဆွဲတွေကိုမွေဆရာတွေကဖယ်ပစ်လိုက်ခြင်းဖြင့်သူတို့ကိုမွေမတော်တဆကြိုက်ရှင်းကနေကာကွယ်ထားတာပဲဖြစ်ပါလိမ့်။အနီးတစ်ဝိုက်မှာရှိတဲ့မွေးဆရာဝေကိုလိုက်မီးကြည့်လိုက်တဲ့အခါမှာတော့တယောက်ကသူ့ရဲ့မွေးအထဲကတကောင်ဟာလွတ်သွားတယ်ဆိုတာဝန်ခံခဲ့ပါတယ်။သူ့ရဲ့ပြပွဲတွေကိုလူမကြည့်မှကြောက်တဲ့အတွက်သူကတခြားသူတွေကိုလည်းမပြောခဲ့ပါဘူး။ဒေတာခန်တွေကိုအန်တီရဲ့အထဲကြောက်ရောက်စေလိမ့်မယ်ဆိုတာသူမတွေးမိခဲ့ပါဘူး။ဘယ်လိုပဲဖြစ်အဆွဲမပါတဲ့မွေးဟောက်ကလည်းအန်တီရဲ့ရှိတဲ့တရိတ်ဆန်တွေအထဲမှာပါဝင်ပါတယ်။ကန့်ကောင်းစွာနဲ့ပဲဒီဆက်လန်လေးကကောင်းကောင်းအဆုံးသတ်သွားခဲ့ပါတယ်။ကလေးငယ်လေးဟာဒဏ်ရာရတွားရှင်းမရှိခဲ့ပါဘူး။စိတ်ပူနေတဲ့မိဘကလေးကလေးပခက်ကိုလူရမရသူတဲ့အခန်းတက်စီထည့်ထားခဲ့ပါတယ်။မွေးဟောက်ကလည်းသူ့ရဲ့တခင်စီကိုပြန်ရောက်တွားခဲ့ပြီးတော့သူ့ရဲ့အိမ်မွေးတရိစံကိုကောင်းကောင်းပြုစုပေးဖို့တူအားအကြံပေးခဲ့ကြပါလိမ့်။မိမဖြစ်တဲ့သူကတော့အချင်းလေးကိုရုတ်တရက်ရှိရှိနားလည်အောင်မကြိုးစားဘဲနဲ့နတ်ဆရာစီတွားခဲ့လို့သူမကိုသူမခွင့်မလွတ်နိုင်ဖြစ်နေခဲ့ပါလိမ့်။ဘာရီဖြစ်ပြနေတာလဲဆိုတာကိုတိစီရဖို့အတွက်သူတို့ကညဖက်မှာအခန်းကိုစောင့်ကြည့်ဖို့ပဲလိုအပ်နေခဲ့တာပါ။
รียดจิ๋วเป็นจริงกูไปยาวๆตัวเล็กๆไม่พิจารณาอดีตยานเนี่ยเช่นเช่นไปดูข้อพูดลับบารีดูพิจารณาลูกอับเอาพิจารณาคู่กูพิจารณาพูดตัวเอ็ดดี้พิจารณาอย่างตัวละกูตีพูดไปลูกอับพิบารีโอเคบ้าดีกันเนี่ยตัวสั่นลิกาดีลาวไปพิบารีจิ๋วไปกับปริตามีอารมณ์จิ๋วทูติชิบายกันมั้ยโอเคบ้าสั่นลิกาดูที่อัตคู่นี้เนี่ยไปสั่นมีมีติชาสูพิยังกุญย์เป็นไหนไหมยูเชนเนี่ยนิลังก้ามีจังกูติสเซปิตัวลูบารีไปสั่นสูเชนใส่ชีพไปเมื่อเลยแต่แกเล็ดด้วยมาสนอว่ามาสูพิดามิโอพิภูจามีเทมารีสูบีส่วนเลยเนเนลิกันเนี่ยมาเตดอรามิโอแต่ขาดเลยดอเลยสูท้าดาลิเวโกเปียนเลยทุกตัวมีดามิโอเวชีเมเทมารีดาจ้าสูเมส่วนดอไปสั่นมีมีติชาสูพิเศษพอกุญย์เป็นตัวไหนไหมยูเชนเนี่ยนิลังก้ามีเวโกดีกันนี่มามีเวปิตัวลูบารีดาวิการ์โรนับเตะไปสั่นดีกูติชาสีมันขังไว้บ่าไปสั่นกูย่าดันเนี่ยยูตรงไหนดามิโอสูท้าปิดอเปียนเลยทุกตัวดามิโอกูต้องชนะกูต้องบีมาปูมาเป็นสุดามิโอมาลบพลวัวไปไปสั่งกูติชาสีมันขังไว้พลวัวไปกูอยากวิ่งวิ่งเนี่ยกูต้องพูดเพด้าปีเสียชีดาวีกูเพด้าวีลบสังพลวัวไปสู้พอดว่าตาแกท้าบิดอพลาวสู้มาเลสว่ากูตั้งมาปีอยากเอาสู้พลเลยวัวไปนี่เป็นนี่อตองเสกูโชชาบามาลบอัดดาวีกูมาเว่เบมาต้องเบลวัวดาวีมาพิมันเดียวเว่พลวัวดาวีกูตาเว่พลวัวไปอปอตองมีนิดาวิโกโชชาปิพลลัวบารีอตองเซโกโชมาเวสู้พอตวะเมียเมียถั่วลามาผิดบารีนบัดตอลงวะเปลี่ยนมาทุบบาเนสู้ท่าดาวิโกลงวะเปลี่ยนมาทุบพลลัวบารีสู้ท่าดาโกทุบตองตะบีสวนดอเบดอมาติชาสู้เพียมามาหอดอบาวเปลี่ยนทุบพอตวะลวยกูเดเนียมิวมาลงวะมาสู้พลลัวบารีนบัดลีวิงเวตู้กวาละอองลุ่ซองบาป้ายสันเมียเมียยะละอองสู้ชินเดสวนดออะยิงกะแทพูบีอะลุจูซาพลลัวบารีอินคัมนี่เมียๆชาပြီးတော့ရလာတာကိုတပြားမှမတုံးပဲအကုန်စုအရင်ကရနေတဲ့ပိုက်ဆံလေးဝင်နေပဲအစင်ပြောင်းတုံးတာမျိုးလုပ်မယ်ဆိုရင်တော့အချိန်တိုလေးအတွင်းမှာလဲပိုက်ဆံများစုဖြစ်လာမှတေချာပါလိမ့်နံပါတ်၄ရီမန်းချက်ထားပြီးတော့လှုပ်ဆောင်ပါပိုက်ဆံကိုဘလောက်အထိရအောင်စုမယ်ဆိုတဲ့အမောက်တစ်ခုကိုအကြမ်းဖျင်းတတ်မှတ်ထားဖို့လိုပါလိမ့်ပြီးတော့ဒီအမောက်ရလာပြီဆိုရင်တော့ဘာလုပ်မယ်ဆိုတာကိုရီမန်းချက်ထားဖို့လိုပါလိမ့်ဒါဆိုရင်တော့စုဖို့အတွက်ပို့ပြီးတော့ motivation ရစီမှဖြစ်ပြီးတေချာကလေးစုဖြစ်မှဖြစ်ပါလိမ့်ဟုတ်ကဲ့ပါခုတစ်ခါကြောင့်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့ပိုက်ဆံမြေများတေချာစုဖြစ်အောင်ကူညီပေးမဲ့ရိုးရှင်တဲ့နီလန်းကောင်းလေးအကြောင်းပဲဖြစ်ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတည်ရှိပါခင်ဗျာ